အားလုံးပဲမင်္ဂလာပါရှင်ဒီနေ့တော့ဖျဲသီးဖျော်ရည်လေးကိုချိုးအေးမွေးလေးရအောင်အမတောင်းနေကြပုံစံအတိုင်းဖျော်ပြမှာဖြစ်ပါတယ် ဒီဖျဲသီးတလုံးကတော့ဘတ်20နဲ့ဝယ်ခဲ့တာပါသူနဲ့အတူဒီမှာဟဲဘလူးပွိုင်းဆာရက်စ်အနီယံလေးကိုအသုံးပြုမယ်ပြီးတော့ရိုးရိုးဆာရက်စ်ကိုလည်းအသုံးပြုပါမယ်ရိုးရိုးဆာရက်စ်မရှိတဲ့လူတွေကတကြားကိုထည့်ပြီးတော့အသုံးပြုနိုင်ပါတယ်ဒီဖျဲသီးကိုမှာတဝက်ပဲအသုံးပြုပါမယ်တဝက်ကိုတော့တင်တာပါမယ်ဖျဲသီးဖျော်ရည်ပုံစံကတော့ဒီဖျဲသီးတဝက်နဲ့လူချောက်ရောက်တော့ကောင်းကောင်းတောင်းလို့ရပါ
လူတိုင်းကသူ့မတန်တဲ့သူရှိပါတယ်သူလုံးတက်တဲ့အနေထားနဲ့သူရှိပါတယ်ဒါကတော့မိမိစိတ်ကြိုက်ပါအမကတော့အယံပူနေတဲ့အချိန်မှာအမရဲ့ထော်တော့နေတဲ့ပုံစံလေးကိုအားလုံးကိုမျှဝေပါတယ်အစီလေးတွေထုတ်ရမှာဖြစ်ပါတယ်အစီမှုတွေတော့အမမထုတ်ပါဘူးအစီအရင်ကြီးတွေတော့အမဒါလေးနဲ့ထိုးပြီးတော့ထုတ်လိုက်ပါတယ်ပြီးရင်တော့ဒီဖျဲသည့်ကိုအစိတ်တိတိလေးရအောင်မတော့ဒါလေးနဲ့အရာလေးတွေပေးပါမယ်ဒီမမပြောချင်တာတခုကတော့တတိထားပါဓာတ်နဲ့မှုန်းတဲ့အခါမှာဓာတိဓာရဘာရုဖြစ်တတ်ပါတယ်เนาะအဲတော့ကိုကကဲ၍လက်ထဲမှာဓာတ်နဲ့မှုန်းကိုကြောက်တယ်ဆိုရင်တော့စစ်နီရုံးပေါ်တင်ပြီးတော့လီချနိုင်ပါတယ်အခုလိုဖျက်ချနေတဲ့အချိန်မှာအစီလေးတွေပါရင်ဖယ်ထုတ်လိုက်ပါเนาะအဓိကကတော့ဖျက်သီးဖြော်ရည်ဖြော်တဲ့အခါမှာအစီမဲမဲလေးတွေမရှိဖို့ကအဓိကပါပြန်ပြီးဖြော်ရင်ဖြော်တဲ့အခါမှာအဆီတွေပါတဲ့အခါမှာစားလို့လည်းမကောင်းဘူးဇက်ထဲမှာအဆီကလည်းကိုက်ရတယ်ဖျဲသီးကလည်းစားရတယ်ဆိုတော့အရှိန်ပြတ်ပါတယ်ဒါကြောင့်မလို့ဖျဲသီးအဆီလေးတွေကိုတက်နိုင်သမျှဖယ်ထုတ်တာအကောင်းဆုံးပါပဲနောက်ဆုံးမှအောက်ပိုင်းမှာကြံတဲ့ဟာတွေကိုတော့ကဲ၍ဓာတ်နဲ့ချစ်လို့မရဘူးဆိုရင်တော့ဇွန်းလေးအသုံးပြုပြီးတော့ချစ်ချနိုင်ပါတယ်ဖျဲသီးလေးတွေစိတ်ကလေးတွေစိတ်ပြီးပြီဆိုရင်အထက်မှာအဆီလေးတွေရှိရင်တဖန်ဖယ်ထုတ်လိုက်ပါတရားတော့မှရေ900မီလီလီပါအဲ့ထဲကို hair blue wine ဒီအနီရာမှာဒီဟာကိုနှစ်စွန်းထည့်ပြီးတော့သုံးပြုပါမယ်ဒီတော့သူ့တွေကိုတကြားရေထည့်ပါတယ်ဒီတကြားရေကမဝယ်ပြီးသားတကြားရေ Cyrus ပလီမအကယ်၍မိမိမှမရှိဘူးဆိုရင်ရိုးရိုးတကြားကိုထည့်နိုင်ပါတယ် Cyrus ကိုလည်းနှစွန်းစားလူထည့်ပါတယ်ပြီးရင်တော့အားလုံးကိုတမအောင်မှွေပေးပါတယ်အားလုံးတမလာတဲ့အနေထားဆိုရင်တော့ပထမဖြတ်တောက်ထားတဲ့ဖယဲသီးပါဒီဖယဲသီးစလုံးထဲကိုအမတို့တကြားရေလေးကိုထည့်ပါမယ်ဒီဖယဲသီးစလုံးထဲမှာဖယဲသီးနဲ့အတူရေခဲလေးရှိပြီးသားဖြစ်ပါတယ်။ကဲပြီမိမိကမထည့်ရသေးရင်ထပ်ထည့်လိုက်ပါ။ဟုတ်ကဲ့ပါ။အခုဆိုရင်အမတို့ရဲ့ဖျဲသီးဖြော်ရည်လေးရပါပြီ။ဒါပေမဲ့လို့အမကပို့ပြီးတော့ချိုအေးမွေးလေးကြိုက်တဲ့အတွက်ကြောင့်မလို့သူ့တဲကိုတန်မြာသီးတစ်လုံးညှင့်ထည့်ပါတယ်။တန်မြာသီးနဲ့ဖျဲသီးကအယမ်းမြင်လိုက်ဖက်လာပါတယ်။ဒါကတော့အမတောက်နေကြပုံစံအတိုင်းပါပဲနော်။တခါတလေအယမ်းဝင်းလျှော့ခြင်းတဲ့အချိန်ဒီမှာအချားဝိတ်ဆော့ကျင်တဲ့အစားစားကိုစားပြီးတော့ဖြော်ရည်မြင်းနဲ့တောက်တတ်ပါတယ်။အဲ့ဒီတောက်ထက်တဲ့ဖြော်ရည်ကတော့ဖျဲသီးဖြော်ရည်ပါပဲ။ဖျဲသီးဖြော်ရည်ကဗီတာမင် C အပြည့်အဝရှိပါတယ်။ဒါကြောင့်မလို့ဗီတာမင် C ဓာတ်လိုအပ်နေတဲ့လူတွေအတွက်လည်းအလွန်အမင်းသင့်လျော်ပါတယ်။ဗီတာမင် C ဓာတ်ဟာအသားရည်ကိုလှပစေပါတယ်။တခါတလေလဲဘလန်ဒါလေးနဲ့ကြိတ်ပြီးတော့တောက်တတ်တယ်။အဲ့ဒီကိုတော့နောက်မှသင်ပေးပါမယ်နော်။အားလုံးပဲအဆင်ပြေမယ်လို့ယူဆပါတယ်။ Thank you ပါ